မင်္ဂလာပါရှင် GA channel ကနေကြိုဆိုပါရစေဒါကတော့လွယ်ကူရိုးရှင်းတဲ့ sweater design အသစ်ကလေးပါဒါလေးကအလှဘက်ပါဒီဘက်ချမ်းကတော့ဒါလေးကမလှတဲ့ဘက်မှာပေါ်မယ်အစင်လေးပါလှတဲ့ဘက်မှာတော့ဒီလိုလေးပေါ်ပါမယ်ဒီ sweater design အစင်လေးကလွယ်ကူရိုးရှင်းပြီးတော့ထိုးရတာအစင်ပြေပါတယ်ဖောင်းကြွလေးပါဖောင်းကြွလေးနဲ့အကျစ်စင်လေးပါသူကဖောင်းဖောင်းကြွကြွလေးပဲဒီတပွန်းတပွန်းကို9ပင်သုံးပါတယ်တပွန်းတပွန်းကို9ပင်သုံးတယ်အဖျားဆုံးမှာတော့3ပင်အပူထားမယ်တစ်ဖက်တစ်ချက်ကို1ပင်စီဆိုတော့2ပင်အပူထားမယ်အဲ့တော့9ပင်ကတော့ကိုက10ပွန်းထိုးခြင်းရင်အပင်80ပေါ့နော်9ပွန်းထိုးခြင်းရင်9ပွန်းပေါ့10ပွန်းထိုးခြင်းရင်10ပွန်းကိုကြိုက်တဲ့9ပင်အပွင့်အရေးအတွက်ထားလို့ရပါတယ်ဒါပေမဲ့အဲ့ဒီကိုကြိုက်တဲ့အနေထားကိုလိုအပ်တဲ့အနေထားထားပြီးတဲ့နောက်မှာတော့အဖျားဆုံးမှာတော့3ပင်ပိုးရမယ်တစ်ဖက်တစ်ချက်မှာ2ပင်ပိုးရမယ်7 black 3 black 2ပေါ့နော်3ပင်ရဲ့2ပင်ရဲ့တော့ပိုးပေးရပါမယ်ဒီတပွန်းတပွန်းကိုတော့9ပင်မှာကြည့်အောင်ပထမဦးဆုံးသူက row 6ခုပါပါတယ်သူ့မှာ row 6ခုတပွန်းကို row 6ခုပါ first row ပထမဦးဆုံး row အနေနဲ့ကြည့်အောင်အောက်ထိုးလေးနဲ့ချွတ်လိုက်တယ်ပထမဦးဆုံးအနေနဲ့အပေါ် row 3ပင် first row အနေနဲ့အပေါ် row 3ပင်အောက်ထိုး4ပင် first row ထိုးရမှာဒီအပေါ် row 3ပင်အောက်ထိုး4ပင်ရိုးရိုးရှင်းရှင်းပဲအပေါ်ရိုး3ပင်အောက်ထိုး4ပင်9ပင်ပါတပွန်းတပွန်းကိုအပေါ်ရိုး3ပင်အောက်ထိုး4ပင်ထိုးရမှာပါပထမဦးဆုံး first row အနေနဲ့အပေါ်ရိုး3ပင်အောက်ထိုး4ပင်တပွန်းတပွန်းကို9ပင်အပေါ်ရိုး3ပင်အောက်ထိုး4ပင်ထိုးပါတယ်အဲ့လိုမျိုးပြီးသွားပြီအဖျားဆုံးအပွင့်ပြီးသွားပြီဆိုလို့ရှိရင်အပေါ်ရိုး3ပင်ဒါကြောင့်9ပင်နဲ့ကိုကြိုက်တဲ့အပွင့်အနေထားပြီးတဲ့နောက်မှာအပေါ်ရိုး3ပင်ပို့ထားရပါတယ်အဖျားဆုံးမှာတော့ဒီဘက်တစ်ပင်ဟိုဘက်တစ်ပင်ဆိုတော့2ပင်ပို့ရပါမယ်ဒီအဖျားဆုံးတစ်ပင်လေးကိုထိုးတဲ့အခါမှာအပေါ်ရိုးနဲ့စုံရင်အောက်ထိုးမယ်အောက်ထိုးနဲ့စုံရင်အပေါ်ရိုးထိုးမယ်ပြောင်းပြန်ထိုးမှာပါဒါမှဒီအလိတ်ကလေးကနှစ်ခုပူးချုပ်တဲ့အချိန်မှာအနာလှမှာပါဒီမှာအနာပူပုံလေးနဲ့လှမယ်အဲ့တော့အနာလှအောင်လို့အောက်ထိုးနဲ့စုံရင်အပေါ်ရိုးနဲ့စုံရင်အောက်ထိုးအဖျားဆုံးပင်ကိုတော့သတိထားပြီးတော့ပြောင်းထိုးပါမယ်အခု row 2ကိုရောက်သွားပါပြီ row 2မှာတော့အစဆုံးပင်လေးကအပေါ်ရိုးနဲ့ချွတ်တဲ့အောက်ထိုး3ပင်row 2မှာတော့အောက်ထိုး3ပင်အပေါ်ရိုး4ပင်ရိုးရိုးလေးပါပဲအောက်ထိုးအပေါ်ရိုးလေးပဲထိုးသွားတာပါ first row ပထမ row မှာအပေါ်ရိုး3ပင်အောက်ထိုး4ပင်အခု second row မှာအောက်ထိုး3ပင်အပေါ်ရိုး4ပင် second row မှာတော့အောက်ထိုး3ပင်အပေါ်ရိုး4ပင်မှာsecond row လေးမှာအောက်ထိုး3ပင်အပေါ်ရိုး4ပင်အဲ့တော့ဒီမှာနောက်ဆုံးပိတ်အဆုံးသက်မှာအောက်ထိုး3ပင်အဲ့တော့အဖျားဆုံးလေးမှာဒီအောက်ထိုး3ပင်နဲ့စုံတယ်ဆိုရင်နောက်ဆုံးအပေါ်ထားတဲ့တပင်ကိုအပေါ်ရိုးထိုးရပါမယ်အပေါ်ရိုးထိုးရပါမယ်အပေါ်ရိုးနဲ့3ပင်နဲ့စုံတယ်ဆိုတော့အောက်ထိုးထိုးမှာပါကဲအခု row 3ကိုရောက်သွားပြီ row 3ကြည့်အောင်ပါ row 3မှာအဖျားဆုံးကအပင်လေးချွတ်လိုက်တယ်အပေါ်ရိုး3ပင် row 3မှာအပေါ်ရိုး3ပင်ပြီးရင်ဒီမှာအောက်ထိုးတပင်ထိုးတယ်2ပင်ကိုဒီတိုင်းချွတ်ချတယ်နောက်အောက်ထိုးတပင်ထိုးတယ်ဒါ row 3ပါအဲ့တော့ row 3မှာအပေါ်ရိုး3ပင်အပေါ်ရိုး3ပင် row 3မှာအပေါ်ရိုး3ပင်အောက်ထိုးကိုတပင်ထိုးတယ်2ပင်ချွတ်တယ်တပင်ထိုးတယ်အပေါ်ရိုး3ပင်
ဒါရိုး3ကအပေါ်ရိုး3ပင်အောက်ထိုးလေးအလှည့်ရောက်လို့ရှိရင်အောက်ထိုးကိုတပင်ထိုးတယ်နှစ်ပင်ကိုချွတ်တယ်တပင်ထိုးတယ်တပွင့်မှာရိုး3ကိုရောက်တဲ့အခါမှာအပေါ်ရိုး3ပင်အောက်ထိုးကိုတပင်ထိုးတယ်နှစ်ပင်ချွတ်တယ်တပင်ထိုးတယ်အပေါ်ရိုး3ပင်အဲ့တော့ဒီအဖျားဆုံးလေးမှာအပေါ်ရိုး3ပင်နဲ့အဆုံးသတ်တယ်ဆိုရင်အပိုထားတဲ့တပင်ကိုအောက်ထိုးထိုးပါမယ်အဲ့ဒါမှအနားတွေကတအားလိမ့်မနေပဲနဲ့အနားလေးလှမှာပါကဲ row 4ရောက်သွားပါပြီ row က6ခုလေးပဲပါတာပါအဲ့တော့ row 4ကိုရောက်သွားပြီ row 4မှာအစားဆုံးကအပေါ်ရိုးလေးနဲ့ချွတ်တယ်အောက်ထိုး3ပင် row 4ကအောက်ထိုး3ပင်အပေါ်ရိုးတပင်ထိုးတယ်နှစ်ပင်ချွတ်တယ်အပေါ်ရိုးတပင်ထိုးတယ်row 4မှာအောက်ထိုး3ပင်အောက်ထိုး3ပင်အပေါ်ရိုးတပင်ထိုးတယ်နှစ်ပင်ကိုချွတ်တယ်နှစ်ပင်ချွတ်တယ်တပင်ထိုးတယ်အဲ့တော့ row 4လေးကအောက်ထိုး3ပင်အပေါ်ရိုးအလှည့်ကိုရောက်ပြီဆိုရင်အပေါ်ရိုးတပင်ထိုးတယ်နှစ်ပင်ချွတ်တယ်တပင်ထိုးတယ်အောက်ထိုးက3ပင်အပေါ်ရိုးအလှည့်လေးကိုရောက်သွားပြီဆိုလို့ရှိရင်အပေါ်ရိုးကိုတပင်ထိုးတယ်နှစ်ပင်ချွတ်တယ်တပင်ထိုးတယ်အဖျားဆုံးလေးမှာ row 4ကအောက်ထိုး3ပင်နဲ့ဆုံးတယ်အဲ့တော့တပင်အပေါ်ဆောင်ကအပေါ်ရိုးထိုးတယ်row 5ကိုရောက်သွားပါပြီ row က6ခုလေးပဲပါတာပါလွယ်ကူရိုးရှင်းတဲ့ဆွဲတာဒီဇိုင်းလေးရပါတော့မယ်row 5ကိုရောက်သွားပြီဒါအဖျားဆုံးလေးကအောက်ထိုးလေးနဲ့ချွတ်တယ်row 5မှာအပေါ်ရိုး3ပင်ဒါ row 5ကိုရောက်သွားပြီအပေါ်ရိုး3ပင်ထိုးတယ်အောက်ထိုးလေးတွေအလှည့်ရောက်လို့ရှိရင်ဒီမှာ4ပင်အတွဲရှိတယ်နော်ပထမဒီ2ပင်အတွဲမှာနောက်ကအပင်ကိုဒီမှာအပေါ်ကနေယူတယ်တပင်ကိုနေရာချင်းချိန်လိုက်ဒီဖြုတ်တဲ့ပင်ကိုပြန်ကောက်တယ်နော်အပင်2ပင်ကိုနေရာချင်းချိန်ပြီးတော့ကြတော့အောက်ထိုးလေး2ပင်တွဲဒီမှာတွဲထိုးလိုက်တယ်နောက်2ပင်တွဲမှာကြတော့နောက်ကအပင်ကိုအောက်ကနေဖြုတ်တယ်ဒါမှဘွီပုံလေးဖြစ်သွားအောင်လို့ဒီမှာရှေ့ရအပင်ကိုပြန်ပြီးအချင်းချိန်ပြန်ကောက်လိုက်တယ်နော်အဲ့တော့4ပင်အောက်ထိုး4ပင်ကို2ပင်စီတွဲလိုက်တယ်နော် row 5မှာအပေါ်ရိုး3ပင်အောက်ထိုး4ပင်လဲအလှည့်လဲရောက်သွားရော2ပင်စီတွဲမယ်ရှေ့2ပင်တွဲမှာနောက်ကအပင်ကိုဒီမှာအပေါ်ကနေဖြုတ်တယ်ဒီလိုလေးနေရာချင်းချိန်လိုက်တယ်ချိန်ပြီးကမှအဲ့2ပင်ကိုအောက်ထိုးထိုးတယ်ကဲနောက်2ပင်တွဲကိုရောက်သွားပြီနောက်2ပင်တွဲကြတော့နောက်ကနေဖြုတ်တယ်နောက်ကနေဖြုတ်ပြီးကမှရှေ့ရပင်လေးကိုဒီလိုလေးနေရာချင်းချိန်လိုက်တယ်ချိန်ပြီးကမှနောက်2ပင်တွဲကိုအောက်ထိုးထိုးတယ်ဒါက row 5ပါ row 5မှာအပေါ်ရိုး3ပင်အောက်ထိုး4ပင်လှည့်ကိုရောက်သွားရင်2ပင်စီတွဲတယ်ရှေ့2ပင်တွဲမှာကြတော့အပေါ်ကနေဖြုတ်တယ်အပေါ်ကနေထိုးလိုက်တယ်ဒီလိုလေးနေရာချင်းချိန်လိုက်မယ်နေရာချင်းချိန်ပြီးကမှအောက်ထိုး2ပင်ထိုးမယ်နေရာချင်းချိန်ပြီးကမှအောက်ထိုး2ပင်ထိုးတယ်
နောက်နှစ်ပင်အတွဲမှာကြတော့နောက်ကနေဖြုတ်မဲ့ရှေ့ပင်လေးကိုပြန်ပြီးတော့နေရာချင်းချိန်မယ်ချိန်ပြီးကမှအောက်ထိုးလေးနှစ်ပင်ထိုးမယ်အဲ့တော့နှစ်ပင်တွဲစီနေရာချင်းချိန်ပြီးတော့ထိုးတယ်ဒါက row 5ပါအဲ့တော့ row 5မှာကအပေါ် row 3ပင်အပေါ် row 3ပင်အောက်ထိုးကိုနှစ်ပင်တွဲစီနေရာချင်းချိန်မယ်ရှေ့တွဲမှာတော့အပေါ်ကနေဖြုတ်တယ်ရှေ့တွဲမှာအပေါ်ကနေဖြုတ်ပြီးတော့နေရာချင်းချိန်တယ်နောက်တွဲကြတော့အောက်ကနေဖြုတ်မယ်အောက်ကနေဖြုတ်ပြီးနေရာချင်းချိန်မယ်အဲ့တော့နှစ်ပင်တွဲစီကိုနေရာချင်းချိန်ပြီးတော့ထိုးတယ်အပေါ် row က3ပင်အပေါ် row နဲ့ဆုံးရင်အဖျားဆုံးပင်လေးကိုအောက်ထိုးရမယ်အဲ့တော့ဒါဆိုဒါက row 5ပြီးသွားပြီ row 5ပြီးသွားလို့ရှိရင် row 6ကိုရောက်သွားပါပြီ row 6ပြီးလို့ရှိရင်တော့ပြီးပါပြီ row 6ခုပဲပါတာပါ row 6လေးကိုကြည့်အောင် row 6ကတော့ရိုးရှင်းပါတယ် row 6ကအောက်ထိုး3ပင်အပေါ် row 4ပင်အောက်ထိုး3ပင်အပေါ် row 4ပင်ပါပဲ row 6ကတော့အောက်ထိုး3ပင်အပေါ် row 4ပင်ပါဒါလေးကအောက်ထိုးနဲ့ဆုံးတဲ့အတွက်အဖျားဆုံးပင်တွေကတော့အပေါ် row ထိုးပါတယ် row 6ခုပဲပါတယ်လွယ်ကူရိုးရှင်းတဲ့ဆွဲတာဒီဇိုင်းလေးပြီးသွားပါပြီလွယ်ကူရိုးရှင်းတဲ့ဆွဲတာဒီဇိုင်းလေးတစ်ခုရသွားပါပြီအားလုံးကိုကျေးဇူးတင်ပါတယ်ရှင်